你不要来呀！我来呀！来呀！64ကျင်းမြောင်မဲဆက်ကြော်ဝလာပြိုင်ပွဲမှာကဘာတလွားကပြည်သက်တွေအံ့ဩမှင်သက်ခဲ့ရတဲ့အလွဲကြီးတစ်ခုဖြစ်ပေါ်ခဲ့သလိုမဲဆက်ကြော်ဝလာမြန်မာအတွက်လည်းအလွဲလေးတစ်ခုကျွန်တွေ့ခဲ့ရပါတယ်ဒီအလွဲတွေကနေမြန်မာအလှမဲ့မေဘရနီတော်တရားဘလို့သင်ခန်းစာတွေရခဲ့လဲ Miss Universe 2015ဆုရှင်အတွက်ကိုလံဘီယာအလှမဲ့ဆုခူးကြောင့်မှားယွင်းစွာကျင်ညာပြီးမှတရဖူဆုရှင်အစ်စ်ဟာ Miss Philippines ဖြစ်တယ်လို့ပြန်ကျင်ညာခဲ့တာကြောင့်သမိုင်းတခြားအဆိုးဆုံးလွဲချော်မှုဆိုပြီးဝေဖန်မှုတွေထွက်ပေါ်လာခဲ့ပါတယ်။ဒီလိုလွဲချော်ခဲ့မှုကြောင့်ကိုလံဘီယာအလှမဲ့အပြင်စုပြန်လည်ရရှိခဲ့တဲ့ဖိလစ်ပိုင်အလှမဲ့ပါဖန်ဆန်းနေရတဲ့အကြောင်းကိုမေဘရနီတော်ကပြန်ပြောပြခဲ့ပါတယ်။အဲ့ဒီအတွေ့အကြုံကညီမမှသိတဲ့လောက်ပေါ့နော်။ယူနီဘတ်သမိုင်းမှာတစ်ခါမှမတွေ့ခဲ့တဲ့အတွေ့အကြုံတစ်ခုပါ။အရင်လည်းအသက်ဆန်းဖြစ်တယ်လို့ဒီပြိုင်ပွဲဝင်တွေရောပရိသတ်တွေရောအကုန်လုံးပေါ့နော်။တကယ်အံ့ဩမှုတွေရောပေါ့နော်။ဝမ်းနည်းမှုတွေရောပြီးတဲ့ပွဲတစ်ခုလို့ဖြစ်နေပေါ့နော်။ဟိုနော်ဦးနှစ်ဖက်ပေါ့ဂျာကိုလံဘီယာမဲဘက်ကလည်းအရန်ကိုတနာဖို့ကောင်းတယ်လို့ဖိလစ်ပင်းမဲဘက်ကလည်းအရန်ကိုပေါ့နော်နာကျင်ခဲ့ရတာရှိတယ်ပေါ့သူတကယ်ကိုရတယ်ဆိုတော့တေချာရဲ့ဒါနဲ့ကိုပရိသတ်ရှီရနေပြီးအမုန်းနေရခဲ့တယ်ပေါ့ကိုလံဘီယာမဲအနေနဲ့ကလည်းပေါ့နော်သူရပြီဆိုပြီးတော့ခံစားမှုဖြစ်ပေါ်နေတဲ့အချိန်မှာပဲဒီတရဖို့ချက်ချင်းလွှဲပြောင်းခံရတဲ့ခံစားမှုတွေပေါ့နော်တကယ်ကိုအရန်တနာဖို့ကောင်းတဲ့ခံစားမှုတွေအများကြီးကြားခဲ့ပါတယ်2015မဲဆက်ကြဝလာပြိုင်ပွဲမှာမြန်မာအလှမဲ့မေဘရနီတော်ဟာပြိုင်ပွဲမှာချော်လဲခဲ့တာကြောင့်မဲဆက်ကြဝလာပြိုင်ပွဲကြီးကရရှိခဲ့တဲ့ဒီလိုအတွေ့အကြုံတွေကိုဘယ်လိုဖြတ်ကျော်ခဲ့တာလဲလွန်ခဲ့တဲ့နှစ်ပေါ့2013ညီမမော်ရီဆာဝင်ဝင်ချင်းချိန်တော့ကညီမပေါ့အများအဲ့တော့ကတစ်ခါချော်လဲခဲ့ပြီချော်လဲခဲ့ပြီတော့အဲ့တော့ကညီမအမြဲစဉ်းစားခဲ့တယ်ပေါ့နော်ညီမအရန်ဟိုစိတ်ထဲမှာမှတ်တတ်တဲ့အချက်ရှိတော့ဒါညီမဘဝအတွက်ကံစုမှုကြီးတစ်ခုလို့ညီမအမြဲတမ်းစဉ်းစားခဲ့တယ်ပေါ့အဲ့လိုချော်လဲလိုက်တဲ့အချိန်မှာအခုဒီလိုချော်လဲလိုက်တဲ့အချိန်မှာညီမစဉ်းစားလိုက်မိတာလွန်ခဲ့တဲ့နှစ်တုန်းကအချိန်ဦးပဲပေါ့နော်ငါတစ်ခါဖြစ်ပြန်ပြီပေါ့နော်ဒါပေမဲ့ငါထပ်ပြီးတော့မျက်နှာမပြတ်တော့ဘူးအကောင်းဆုံးရှင်ပြန်တယ်ဘာဖြစ်လို့လဲဆိုတော့အခုရှင်ပြိုင်တာကိုတယောက်တည်းမဟုတ်ဘူးနိုင်ငံကိုစားပြုနေတဲ့ရှင်ပြိုင်တာကိုမျက်နှာတစ်ချက်ပြတ်သွားတာနဲ့ကိုနိုင်ငံရဲ့မျက်နှာကိုလည်းပေါ့နော်ကြည့်ရမယ်ဒီမှာအကောင်းဆုံးပေါ့ရှင်ကြိုးစားပြီးရှင်ပြိုင်ခဲ့တာပါ